ကနော်မင်းသားကြီးရဲ့ပထမဦးဆုံးနဲ့နောက်ဆုံးအင်တာဗျူးဆိုတဲ့အကြောင်းပြောချင်တယ်ဗျ။တမိုင်းထဲမှာလူသေးသွားပေမဲ့နာမည်ကျန်ရစ်ခဲ့တဲ့သူရဲကောင်းတွေအများအပြားရှိပြီးအဲ့ဒီထက်မှကနော်မင်းသားကြီးလည်းအပါဝင်ပေါ့။တမ်းပြီတိုးတက်စေဖို့အစွမ်းကုန်ကြိုးစားခဲ့သူ။စက်မှုနိုင်ငံတော်ဖြစ်အောင်ကိုယ်စွမ်းညံစွမ်းရှိသမျှကြိုးစားခဲ့သူ။အနောက်တိုင်းကိုပညာတော်သင်တဲ့ပထမဆုံးစေလွတ်ခဲ့သူ။ခင်မီတဲ့အတွေ့အမြင်ရှိပြီးတော့အောက်မြန်မာနိုင်ငံကိုပြန်ရောက်အောင်ယူဖို့အမြဲတမ်းကြိုးစားခဲ့သူတီထွင်ကြံစားခဲ့သူသူကတော့ကနော်မင်းသားကြီးပဲဖြစ်ပါလေဒါပေမဲ့ကနော်မင်းသားကြီးဟာငငယ်ရွယ်နဲ့အာနာမတ်တဲ့တူတွေရဲ့လှုပ်ကြံတက်ဖြတ်ခြင်းခံရပါလေကနော်မင်းသားကြီးဟာဉာဏ်ပညာအလွန်ကြီးမားတဲ့ပုဂ္ဂိုလ်ပါနိုင်ငံကိုစက်မှုနိုင်ငံဖြစ်စေဖို့သူကြိုးစားခဲ့တဲ့အစီအစဉ်တွေဟာအန်ချီလောက်ဆရာပါတိုင်းပြည်ကိုတိုးတက်စေချင်တဲ့ကနော်မင်းသားကြီးဟာအရှိန်ရှိသူရဲ့နီလန်းတွေကိုစဉ်းစားနေတဲ့သလိုဗဟုသုတတွေကိုလည်းအမြဲရှာမိနေသူပါအခုအင်တာဗျူးကတော့ကနော်မင်းသားကြီးဟာသူတိလို့တမျှတွေကိုအင်္ဂလိပ်သံမဆာအာသာဖေရာကိုမေးမြန်းခဲ့တာဖြစ်ပါတယ်ဆာအာသာဖေရာခေါင်းဆောင်နဲ့ချစ်ကြည်ရဲ့တန်ဖွဲ့ဟာ1855အောက်တိုဘာ19ရက်နေ့မှာအင်ရှစ်ဆန်ကနော်မင်းသားကြီးနဲ့တွေ့ပါတယ်လွတ်တော်နာကတီးတန့်ကွန်ထောက်ဆောင်ရဲ့ဝါချန်းခင်းပေါ်မှာကော်စော့ခင်းလာတာပါတလွန်ပေါ်မှာအင်္ဂလိပ်တွေထောင်းတယ်လို့ခြေနှစ်ဖက်ချထိုင်လာတဲ့ကနော်မင်းသားကြီးဟာရည်ရည်မောမောရင်းရင်းနှီးနှီးနဲ့ဆာအာသာဖေရာကိုသူတိကျင်တာတွေတစ်ဆက်တည်းမေးပါလေတနက်ကြည်စံမှာ၃နေရန်ကိုဘယ်နိုင်ငံကစတင်တီထွင်ခဲ့လဲတမ်းမကြီးတဲ့ဆာအာသာဖေရာကအင်္ဂလန်သို့မဟုတ်ဂျာမနီကစတီထွင်ခဲ့တယ်ဆိုတာတော့ကျွန်တော်သေချာတော့မသိပါဘူးဆောင်းစာတန်းနေရတရုတ်ပြည်မှာရှေးခေတ်ကတည်းကရှိတယ်လို့သိရပါတယ်။အနီးနားမှာရှိတဲ့ဝင်တော့တယောက်ကဝင်ပြောပါတယ်။တမ်မကြီးကဘယ်နိုင်ငံကတနက်ခရံကိုစားလုပ်တာမသိဘူးဆိုတာအင်္ဂလန်နိုင်ငံကပဲစတင်တီထွင်ခဲ့တဲ့အောင်ယူဆစေချင်လို့မဟုတ်လားလို့မေးတော့ဒီလိုမဟုတ်ရပါဘူးတနက်ခရံတွေကိုစတင်ပေါ်ပေါက်ခဲ့တာနဲ့တန်တရားဖြစ်စရာရှိလို့အတိအကျမပြောတာပါလို့ဖေဒါကပြန်ရှင်းပါတယ်။ဒါဆိုရင်ပထမဆုံးတနက်ကိုဘယ်ရက်မှာတီထွင်ခဲ့တယ်လဲကျွန်တော်သေချာမပြောနိုင်ဘူးဒါပေမဲ့ပထမဆုံးအမြောက်ကတော့အင်္ဂလိပ်လူမျိုးတွေကလွန်ခဲ့တဲ့နှစ်900လောက်ကတည်းကစတင်အသုံးပြုခဲ့တယ်လို့မှတ်တမ်းတွေရှိကြောင်းဖဲရာကပြောပါလေကနော်မင်းသားကဆက်မိပါတယ်မြန်မာဘီရင်မင်းပိုင်တဲ့နယ်မြေထဲမှာမြားစိမ်းရောင်ဖြစ်ပေါ်စေတဲ့တောင်တန်းကြီးတွေအကြောင်းကြားပြီးပြီလာပြီးတော့ကြားပြီးပါပြီအင်ရှစ်ဆန်ဒါပေမဲ့ကိုယ်တိုင်မမြင်ဘူးသေးပါဘူးတဲ့နောက်ပြီးအခိုးငွေတွေထွက်ပြီးလူတွေကိုမူးမေ့စေတဲ့ရေတွင်းကိုမြင်ဘူးသလားမေးတော့မမြင်ဘူးသေးပါဘူးတဲ့ကနော်မင်းသားဆက်ပြောပါတယ်ကိုတော်တို့နိုင်ငံမှာအလွန်ထူးဆန်းတဲ့တစ်ပင်တွေရှိတယ်ဒီတစ်ပင်ရဲ့ကွာကြမှာအစင်မပြတ်ရေတွေစီးထွက်နေတယ်ဖေရာကစိတ်ဝင်စားဟန်တယ်ဘလို့တစ်ပင်မျိုးစားလဲဆိုတော့ဝင်တော့ကဝင်ပြောပါတယ်ဒီတစ်ပင်မျိုးနှစ်ပင်ရှိပါလေတစ်ပင်ကဝါခွန်းပင်ကြီးပါတဲ့တန်မကြီးတို့တိုင်ပြည်မှာရောအဲ့ဒီလိုတစ်ပင်မျိုးရှိသလားမရှိပါဘူးကြားလည်းမကြောက်ဘူးပါဘူးဒါပေမဲ့အင်္ဂလိပ်မြန်ပိုင်တဲ့နယ်မြေတွေမှာထူးဆန်းအံ့ဖွယ်တွေတော့အများအပြားရှိပါတယ်လို့ပြန်ဖြေပါတယ်ဒါနဲ့မီးသင်းပေါ်တွေကိုဘယ်နိုင်ငံကစတင်တီထွင်တဲ့တန်အမကြီးမီတော့အမေရိကန်ကဖြစ်ပါတဲ့အင်ရှင်မင်းရင်းနှွေးငွေအားနဲ့မောင်းနှင်တဲ့အင်ဂျင်ဆက်ကိုအင်္ဂလန်မှာစတင်တီထွင်ပါလေဒီအင်ဂျင်ဆက်ကိုအမေရိကန်တွေကသင်းပေါ်တွေမှာတက်ဆက်အသုံးပြုခဲ့တယ်လို့ဖြေပါတယ်အင်္ဂလန်ကအလွန်အေးတဲ့နိုင်ငံလာမီတော့မှန်ပါတဲ့အင်ရှင်ဆန်အင်္ဂလန်ရာသီဥတုဟာအလွန်အေးပြီးစောင်းရသည်မှာရေကြောင်ခဲပါလေတဲ့ဒီနေရာမှာအင်္ဂလန်ဟာတရုတ်ပြည်နဲ့တူတယ်ပီကင်းမြို့တော်ကိုသွားတဲ့ကျွန်ုပ်တန်ဖွဲ့အစိုးရတရုတ်ပြည်ရာသီဥတုအေးမြပုံဟာအလွန်ပဲကြောက်ဖို့ကောင်းတယ်အင်္ဂလန်ထက်ပိုအေးတဲ့နိုင်ငံတွေရောရှိလားလို့မေးတော့အင်္ဂလန်ထက်ပိုအေးတဲ့နိုင်ငံအများအပြားရှိပါတယ်တဲ့ဒါဆိုရင်သင်သိသလောက်ပြောပြစမ်းပါဆိုတော့အင်္ဂလန်မြောက်ပိုင်းအိုင်ယာလန်နဲ့အမေရိကန်မြောက်ပိုင်းကင်ဝင်တစ်လျှောက်ကအင်္ဂလန်ထက်ပိုအေးပါတယ်တဲ့ကြောက်ကြားမှုနဲ့ရုရှားပြည်ရဲ့ရာသီဥတုရောအေးလာလို့ကနော်မင်းသားကမေးတော့အလွန်အေးပါတယ်တဲ့တစ်ချိန်လုံးကနပိုလီယံဟာရုရှားကိုဝင်ရောက်တိုက်ခိုက်တာရာသီဥတုတက်ပြက်ခဲ့တယ်လို့ကြားမှုတယ်ဟုတ်လားတန်မတ်ကြီးလို့ကနော်မင်းသားကမေးပါတယ်နပိုလီယံရဲ့စစ်တပ်တစ်တလုံးနေနေရာသီဥတုတန်းကြောင့်သေချာပျက်စီးခဲ့ရပါတယ်နပိုလီယံကတော့အသက်မသေးပဲလွတ်မြောက်သွားပါတယ်တဲ့တကနော်မင်းသားကဆက်မိပါလေနပိုလီယံကဘယ်နိုင်ငံသားလဲတန်မကြီးရဲ့ခင်ကြီးဒေါင်းပေါက်လူတို့နိုင်ငံပြင်သစ်ကကော်စီကာကျွန်းသားပါတဲ့ဒီနေရာမှာဝင်တော့ကဝင်ပြောပါတယ်နပိုလီယံကျွန်းကိုနင်းနေနေပြီးခဲ့တဲ့အကြောင်းဝင်ပြောပါတယ်သူဟာလဲအတော်ဗဟုသုတပြည့်စုံသူပါက
တနောင်မင်းသားကမိပါတယ်အင်္ဂလန်နဲ့အရင်နှီးဆုံးနိုင်ငံပဲနိုင်ငံမှာလေတဲ့ပြင်သစ်ပြည်ပါဗျာမဟာမိတ်တွေဖြစ်ပြီးစစ်တပ်ရဲ့အတူတစ်ဖက်တည်းရည်တည်တက်ခဲ့ပါတယ်အင်္ဂလန်နဲ့ပြင်သစ်ဘလောက်ဝေးလဲတဲ့မိုင်20လောက်ပဲဝေးလို့မီးသင်းပေါ်နဲ့တောင်းရင်တနအိကျော်ပဲကြာပါတယ်တဲ့ဒါဆိုအတော်နီးတာပဲအင်္ဂလန်ကနေပြင်သစ်ကိုကုန်းချောင်းခီးနဲ့တွားလာမှုမရှိဘူးလားမရှိပါဘူးရှင်အင်္ဂလန်ပြင်ဟာရေပက်လက်ဝါနေတဲ့ကျွန်းတစ်ကျွန်းပါပဲတဲ့ဘယ်နိုင်ငံကမီးသင်းပေါ်ပုံများလဲတမ်းမကြီးရဲ့အင်္ဂလန်ကမီးသင်းပေါ်အရေအတွက်ပို့ပါတယ်ပြင်သစ်ကတော့အင်အားကြီးမားတဲ့ကြီးတက်ရှိပါတယ်တဲ့ဝင်နောက်ကဝင်ပြောပါတယ်အင်္ဂလန်ပြင်မာကြီးပြင်သစ်သွားမဲ့ကိစ္စဝင်ပြောရင်ကျင်းနဲ့အကြောင်းရောက်သွားပါတယ်ဒါနဲ့လျှက်စင်ကျင်းတဲ့တက်တီထွင်တွေ့ရှိခဲ့တာဘလောက်ကြာသွားပြီလဲတဲ့ကနောင်မင်းသားမေးပါတယ်10နှစ်လောက်ရှိပါပြီအရှိဆန်နဲ့အဲဒီတော့ကနောင်မင်းသားကြီးဟာသူ့အဆောင်တော်ကိုပြန်ကြွတော်တဲ့အတွက်အမေးဖြေလဲပြီးဆုံးသွားပါတယ်ဒီအင်တာဗျူးကကနောင်မင်းသားကြီးရဲ့ဘဝမှာပထမဆုံးနဲ့နောက်ဆုံးဖြစ်ခဲ့တာပါပဲ